action file ထည့်သွင်းတဲ့နည်းဗီဒီယိုသင်ခန်းစာအပိုင်း3ကိုစာပြီးတော့ DVD ခွေစာလုပ်ပါပြီကျွန်တော်တို့အရင် 1.2 1.4 5ပုံကိုလုပ်ထားတဲ့action file အသုံးပြုထားတဲ့ဓာတ်ပုံလေးကိုပိတ်ပါမယ်ဓာတ်ပုံအသေးထည့်ပါမယ် open နဲ့ထည့်ပါမယ်ဓာတ်ပုံတစ်ပုံကိုထည့်လိုက်ပါပြီးရင်တော့ action file တစ်ပိုင်းကိုထည့်ပါမယ်ဒီအထိကတော့သင်ခန်းစာလုပ်ပြီးတော့ဖြစ်ပါတယ်note actions ကိုနှိပ်ပါမယ် note actions မှာID 3PP ဆိုပြီးတော့လုပ်ပါမယ်ဒါတော့များသောအားဖြင့်မြန်မာနိုင်ငံမှာမှတ်ပုံနယ်နဲ့လုပ်တဲ့အခါမှာသုံးတဲ့ ID card ဖြစ်ပါတယ် ID အတွက်ဖြစ်ပါတယ်ဒီနိုင်ငံသားစစ်စစ်ကတ်ပြလုပ်တဲ့အခါမှာသုံးတဲ့အဖြူမဲဓာတ်ပုံလေးတွေဖြစ်ပါတယ် dot နဲ့ယူလိုက်ပါဒါဆိုရင် .8 ဖြစ်ပါတယ်နော်မြန်မာနိုင်ငံမှာအသုံးပြုနေတဲ့ site က .8 ဖြစ်ပါတယ်အဲ့ကောင်လေးကိုဒီ action file လေးကိုတစ်ချက် click နှိပ်လိုက်ပါမိမိတို့လိုချင်သလိုဆွဲထည့်ပါလိုချင်သလိုချိန်ပါလိုအပ်သလိုထပ်ချိန်ပါအကြည့်သေးလို့ကြည့်ပါမိမိတို့လိုတဲ့အနေအထားရပြီဆိုရင်ဒီမှာလေးသူ့ဟာသူ site တွေပေါ်လာပါပြီဖြစ်ပါတယ် resolution 300နဲ့လုပ်ထားပါတယ်အပြင်ရှင်းလိုက်ပါဒါဆိုရင်တော့မြန်မာနိုင်ငံမှာအသုံးပြုနေတဲ့မှတ်ပုံနဲ့အတွက်အသုံးပြုဖို့အတွက်ဓာတ်ပုံသုံးပုံကိုအဖြူမင်းအနေနဲ့ရပြီဖြစ်ပါတယ်ဒီပုံကမလိုတော့ဘူးဆိုတော့ကျွန်တော်တို့နိုးနဲ့ပိတ်လိုက်ပါ keyboard ပေါ်က N ကိုနှိပ်နေရပါတယ်နောက်ထပ်ဓာတ်ပုံတစ်ပုံထည့်ပါမယ်ဒီမှာ action တစ်ခုကိုနောက်ထပ် action တစ်ခုကိုထည့်ပါမယ် load action ဆိုပြီးတော့ယူပါဒါဆိုရင်တော့ဒီတစ်ခါ 1.9 ဖြစ်ပါတယ်တလက်မခွဲနှစ်လက်မပဲလေဖြစ်ပါတယ် 1.9 ဆိုမယ်ကျွန်တော်တို့ကတစ်စိတ်ဝင်ပြီးတော့ဒီဘောင်အနာကိုအတွက်ထားတာဖြစ်ပါတယ်ပုံမှန်အပြင်ဆိုရင်တော့2အမြောက်2ဖြစ်ပါတယ်နော် load နဲ့ယူခေါ်ယူလိုက်ပါ action file ရောက်လာပြီဆိုတော့သူ့ကိုတစ်ချက် click နှိပ်လိုက်ပါဒါတော့နှစ်လက်မပဲလေ site ဖြစ်ပါတယ်နှိပ်ရှင်းလိုက်ပါဒါတော့နှစ်လက်မပဲလေ3ပုံရပြီဖြစ်ပါတယ်ဒီပုံဒီတင်ခင်းဒီ action ကိုအသုံးပြုပြီးပြီဆိုတော့ဒီပုံလေးကမလိုတော့ဘူးပေါ့နော်ဒါဆိုရင်သူ့ကို no လုပ်လိုက်ပါနောက်ထပ် action ပိုင်းသုံးဖို့အတွက် action ပိုင်းနမူနာလုပ်ပြဖို့အတွက် open နဲ့နေပြီးတော့ဓာတ်ပုံတစ်ပုံကိုယူထည့်လိုက်ပါပေါ်ထည့်လိုက်ပါပြီးရင်တော့ဒီနေရာမှာ load actions ကိုနှိပ်လိုက်ပါနောက်ဆုံးပဲရှိနေတဲ့ ATN action file ATN file 1.2 1.4 3ပုံကိုထည့်ပါမယ် load နဲ့ခေါ်ယူလိုက်ပါဒီနေရာရောက်လာပါပြီဒါဆိုရင်တော့သူ့ကိုကလေးတစ်ချက်နှိပ်လိုက်ပါ action အသုံးပြုရတဲ့ပုံစံတွေကလွယ်ကူပါတယ်လောရတာလေးလွယ်ကူပါတယ်အသုံးပြုရတာလေးလွယ်ကူပါတယ် action file လေးတွေရှိချင်းအပြင်ကျွန်တော်တို့မိမိတို့ဆိုင်မှာလူတွေအများကြားလာပြီဆိုရင် license ပုံတွေကိုအမြင်လုပ်ပေးဖို့အတွက်လိုပါတယ်ဒါဆိုရင်ဒီ action file လေးတွေကိုအသုံးပြုပြီးတော့လောက်တာပို့ပြီးတော့မြင်စင်ပါတယ်တပုံချင်းကို like စီနေရမယ်ဆိုတော့အရင်ကြာတာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ဒီကောင်ကမိမိတို့လိုချင်တယ်လို့ရှင်းပြီးသွားရဆိုရင်တော့အမှန်ရှင်းလိုက်ပါကဲဒါဆိုရင်တော့ဒီမှာ3ပုံရရဖြစ်ပါတယ် 1.2 1.4 ဒါကတော့အလုပ်6တဲ့အခါမှာသုံးတယ်ကြောင်း add တဲ့အခါမှာလည်းအသုံးပြုတဲ့ site တွေဖြစ်ပါတယ်ဒါဆိုရင် action အသုံးပြုတဲ့တင်ခင်းစာ Adobe Photoshop CC 2015ထက်မှာပေါ့နော် Adobe Photoshop CC 2015ထက်မှာ action file လေးတွေရောဘယ်လိုမျိုးထည့်ရမလဲဘယ်လိုမျိုးအသုံးပြုရမလဲဆိုတော့တင်ခင်းစာဖြစ်ပါတယ်ဒါတော့ဒီ action အသုံးပြုတဲ့တင်ခင်းစာ video lesson အပိုင်း3 နင်ကုန်းပိုင်းဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်